โอเคอารมณ์ไม่มีแล้วอ่ะสิจม้าเนี่ยถ้าจะยิงกี่การဖြစ်ပါတယ်ယခုဗီဒီယိုလေးကနေမျှဝေခြင်းနဲ့အကြောင်းအရာတော့အချင်းနဲ့ပတ်သက်ပြီးမျှဝေသွားမှာဖြစ်ပါတယ်ရှင်ပုံမှန်လူတယောက်ကတနေ့ကိုအချင်း9နာရီနေ့ကိုနိုင်ချာမှာရှိတည်ပါတယ်ရှင်ပုံမှန်အချင်းထပ်ပို့ပြီးအိတ်တယ်ဆိုရင်အိတ်ဆက်ခြင်းများတဲ့ကျမ်းမာရေးစုချုံမျိုးတွေကြုံတွေ့ရမှာဖြစ်ပါတယ်ရှင် ยกวิดีโอเลียนนี่ไอ้เสร็จเฉยๆเนี่ยจริงๆยาชีเนี่ยจ้ํามาอีสู้จูญาวีตัวมาဖြစ်ပါတယ်ရှင်ไอ้เสร็จเฉยๆเนี่ยပထမဆုံးစိုးโจကတော့ကျမတို့ကဒီအိတ်ချိန်များပြီးနောက်တည့်ရက်မှာလူကနှုံးချတာမျိုးတွေမလုံးချင်မကန်ချင်ဖြစ်တာမျိုးတွေတက်ကြွမှုမရှိတော့တာမျိုးတွေဖြစ်စေနိုင်ပါတယ်အလုံးပါဆိုလဲအာယုံစူးစိုက်မှုအားနည်းတာမျိုးတွေနဲ့လဲကြုံတွေ့ရမှာဖြစ်ပါတယ်ရှင်ဒုတိယတစ်ချက်နေနဲ့အ
nai ma de shin naw le chat myaw ni ne chama yi so chu ha lo chama ro khan na ko de ma ta cha that thain thain mu a ne daw ma phit par de shin di ait chain yan mya de tu ri ya ta cha that thain thain mu ne de atwa cha mu lo si so phit nai na myo ri po phit nai ne si so yoga shi ye tu ri so le yoga po so la ra myo ri phit se nai ma de shin ma chat myaw ni ne chama yi so chu ha lo chama ro di ait chain mya de tu ri ya klin ya nai mu ne daw ra twa ya par de shin ဒီအချိန်များတဲ့သူတွေကအချိန်ပုံမှန်ပေါ့9နာရီလောက်အဲ့ရသူတွေထက်ဆိုရင်ကလေးရမှုနည်းသွားတယ်ဆိုတော့လေ့လာတွေ့ရှိချက်တွေတွေ့ရှိထားပါဖြစ်ပါတယ်ရှင်။အချက်အချိန်များခြင်းကြောင့်ကျမတို့ကဒီအဲ့ရထဲမှာကြာကြာနေတဲ့အတွက်ကြောင့်မလို့ဒီဇက်ကြောတွေကြောတွေဒီခါးတွေပုံနာတာမျိုးတွေဖြစ်တယ်ပြီးတော့လှုပ်ရှားမှုမရှိတဲ့အတွက်ကြောင့်မလို့အဝါလွန်တာမျိုးတွေတွေးတိုးစီးချိုနှလုံးရောဂါမျိုးတွေဖြစ်စေနိုင်တာမျိုးတွေဖြစ်ပါတယ်ရှင်။နောက်ဆုံးတစ်ချက်ကျမရေးဆိုချင်တာကတော့ကျမတို့ဒီစိတ်ပိုင်းဆိုင်ရာပြဿနာမျိုးတွေကြုံတွေ့ရပါတယ်ရှင်။ဒီစိတ်ထက်ကြခြင်းစိတ်လှုပ်ရှားမှုများခြင်းဒေါသထွက်လွယ်ရာမျိုးတွေဒီစိတ်ကအားငယ်တာမျိုးတွေပို့ပြီးတော့ဖြစ်စေနိုင်ပါတယ်ရှင်ဒီဗီဒီယိုလေးကနေကျန်းမာရေးပူတူတာများစွာရရှိမယ်လို့မျှော်လင့်ပါတယ်အားလုံးကျန်းမာချမ်းသာပျံကင်းဝကြပါစေရှင်